ဗိုလ်ချုပ်စောနဲ့ဒါမြရဲ့ကော်တူလေးဆိုရကြီးညာချက်ကို KNU ကလက်မခံဘူးလို့သိရပါတယ်ဗိုလ်ချုပ်စောနဲ့ဒါမြကသူကိုယ်တိုင်ပြည်နယ်သမ္မတအနေနဲ့ဦးဆောင်ပါဝင်တဲ့ကော်တူလေးအစိုးရဖွဲ့စည်းတဲ့ဆိုပြီးထုတ်ပြန်တာဟာတော်လှန်ရေးဆောင်ရွက်မှုတွေကိုရှုပ်ထွေးဝေဝါအောင်လုပ်တာပဲလို့ KNU ကဝန်ဖန်ပါတယ်ဗိုလ်ချုပ်စောနဲ့ဒါမြဦးဆောင်တဲ့ကော်တူလေးအစိုးရဖွဲ့စည်းကြောင်းကြီးညာချက်နဲ့ပတ်သက်လို့ KNU ရဲ့သဘောထားကိုပြောရေးဆိုခွင့်ရှိသူဖရိုစောဒါနီကထုတ်ပြန်ပါတယ်ကျွန်တော်တို့တက်ကအသက်သွေးချွေးခံတာတွေရာချီပေးဆက်ပြီးတော့ပြောရရင်နှစ်ပေါင်းများစွာတိုက်ခဲ့တာကိုမှီးမေသေးသေးအောင်လုပ်နေတာပါကျွန်တော်တို့ရဲ့တော်လှန်ရေးဆောင်ရွက်မှုကိုရှုပ်ထွေးဝေဝါအောင်လုပ်တာလို့ပြောဆိုတာနေကဆိုပါလေ KNU လောက်ခံ KNDO စစ်ဦးစီးချုပ်ဟောင်းစောနဲ့ဒါမြဟာ2021ဇူလိုင်လအတွင်းတာဝန်ရပ်ဆိုင်တယ်လို့ကြေညာခံရပြီးနောက်ကော်တူလီအာမီ KTLA အမည်နဲ့တရားတက်တည်ထောင်ခဲ့တယ်လို့ခုလ13ရက်နေ့ကလည်းကော်တူလေးအစိုးရထူထောင်ပြီးလို့ကြေညာခဲ့တာပါအဲ့ဒီအစိုးရဘက်မှပြည်내ဥရှောင်သမ္မတဖြစ်စောနဲ့ဓာဘုံများကတောင်းယူထားပြီးသူပြည်내ဥရှောင်ကြီးခဲ့တယ်အဝန်ကြီးချုပ်တွေပါဝင်အစိုးရအဖွဲ့ဝင်၁၈ဦးပါဝင်ပါတယ်ပြည်တွင်းပြည်ပမှာရှိတဲ့ကရင်ပြည်သူတွေရဲ့တိုက်တွန်းမှုအရစိုးရင်ကြောင်ကြာတမာတိရှိတဲ့ကရင်ခေါင်းဆောင်တွေကကော်တူလေးအစိုးရကိုထူထောင်ဖို့ဆုံးဖြတ်ခဲ့တယ်လို့ KDL ရဲ့ထုတ်ပြန်ချက်မှာပါပါတယ်ဒီလိုမျိုးထုတ်ပြန်တာနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်စောနဲ့ဒါမြနဲ့ KDL တာဝန်ရှိသူတွေကလက်ရှိအချိန်ထိဘာမှတော့ဆက်သွယ်လို့မရပါဘူးဒီထုတ်ပြန်ခြင်းနဲ့ပတ်သက်လို့ကရင်ပြည်သူတွေရဲ့ရပ်ဘက်အဖွဲ့တွေနဲ့နိုင်ငံရေးစီရင်အင်အားစုတွေကြားအငင်းပွားမှုတွေရှိနေတယ်လို့ KNU ကလည်းလူသိရှင်ကြားဝေဖန်ပါတယ်နေမီလုံးဝမရှိစစ်တပ်လုံးဝမရှိလူမှုလုံးဝမရှိတဲ့သူကနိုင်ငံခြားမှာဒီကပြည်သူတွေမဟုတ်တဲ့တမ်းပြည်ပြင်ပကလူတွေကိုခေါင်းဆောင်တွေခန့်အစိုးရဖွဲ့ပြီးတော့ပြည်သူတွေအနေနဲ့ဒါဟာအစ်စ်မှန်လားတွေ့အောင်လားဆိုတာသိကြစဉ်းစားဖို့ကျွန်တော်အကြံပြုချင်တယ်လို့ပတူစောဒာနီကပြောပါတယ်။ဒါအပြင်အနာဂတ်ကာလပြည်တော်စုအစ်စ်မှန်တစ်ခုဖြစ်တည်ဆောက်ချင်မှာ KNU အနေနဲ့ Kotule Federal Unity တည်ဆောက်ဖို့အစီအစဉ်တွေတည်ကြရှိထားပြီးသားလို့ဆိုပါတယ်။ KNU စီအိုစီချုပ်ဟောင်းဘိုးဘူးချုပ်စောနဲ့ဒါမြဟာ KNU ဥက္ကရာဟောင်းဘိုးချုပ်ကြီးဘိုးများရဲ့သားလည်းဖြစ်ပါတယ်။2021မေလကဝေါ်လီဒေတာမှာတက်ကသတင်းပေးဆိုတဲ့ဆွဆွဲခြင်းနဲ့လူ25ဦးကိုတပ်ဖြတ်ခဲ့တာကြောင့်စစ်ဘက်စီကကိုချိုးဖောက်ခဲ့တယ်ဆိုပြီး KNU ဘဟုကသူ့ကိုတာဝန်ကရက်ဆဲခဲ့တာပါစောနဲ့ဒါမျိုးကိုယ်တိုင်ကတော့ KNU ကလည်းနှုတ်ထွက်တာလို့ကြေညာပါလေလက်ရှိကော်တူလေးတပ်မှာဗိုလ်ချုပ်စောနဲ့ဒါမျိုးဦးဆောင်မှုနဲ့တူ KNU အရာရှိဟောင်းတွေ TKBA ဖွဲ့ဝင်ချုပ်ပါဝင်နေသလိုလက်နက်ကန်အင်အားစုတွေနဲ့လည်းပူးပေါင်းဆောင်ရွက်မှုတွေရှိတယ်လို့PDF တွေကတော့ပြောပါတယ်ဒါအပြင်ရှေ့တဲ့စစ်မျက်နှာတချို့မှာ KNU လက်အောက်ကတပ်ဖွဲ့တချို့နဲ့လည်းအတူတကွအစီအေးပေါ်ဆောင်တာတွေရှိတယ်လို့ဆိုပါတယ်ဒီမှတိုင်ငင်ကလည်း KNU တာဝန်ရှိသူတွေကြားတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲ့စည်းရေးဆိုင်ရာသဘောတူစာချုပ် NCA ကိုဆက်လက်ဆွဲကန့်ခြင်းပြုမပြုနဲ့ပတ်သက်လို့သဘောထားကွဲထားတယ်လည်းရှိခဲ့ပါတယ်